တ်သွားဖြတ်လာနေ့တိုင်းဖြတ်လျှောက်နေတဲ့လမ်းမကကျွဲပခုံးထရိုးဤနေတဲ့မြင်ကွင်းတွေနဲ့မျက်နှာတစ်ဖြစ်ခဲ့လေလေးတွဲတွဲမှတ်ညံတွေကတစ်လွင်နေတယ်အရိပ်တွေလိုပြေးနေတဲ့ဝင်းကျင်မှာကိုတယောက်တည်းနှီးကွေးနေတယ်လို့ထင်ရအသားကျနေတဲ့အရက်မှာဘာလို့များဆာတွေးเสียရှိပါတယ်လေအသစ်ဆန်းဆိုလို့တနေ့တနေ့ဘဝကတက်စီးမိနေကြနေ့စဉ်လုပ်ရတဲ့အလုပ်တွေရဲ့အလုပ်မမီတဲ့အလုပ်တွေကိုအချိန်ပေးရတာကများကိုစိုက်ထားတဲ့အပင်ကိုရေလောင်းထားပြီးမယ်ညှိုးလိုက်လမ်းလိုက်ခြံခတ်ထားတာတောင်မနဲ့ရောက်ရင်ရှိမရှိမသေးကြတဲ့နေရာဈေးတယ်နဲ့ဈေးဝယ်လူတွေမပြောင်းဝင်ပဲချိန်ဝင်ပေါ်ကအသားငါးကတော့တဖြည်းဖြည်းရော့လာမျက်နှာတွေကလည်းတနေ့တခြားလေမရှိတော့တဲ့ဘူပေါင်းလိုညှိုးချောက်ဆက်ဆံရေးတွေကပေါင်းသက်စီးနဲ့ဖြန်းခံထားရတဲ့မြက်တွေအတိုင်းရင်ခုန်တန်းကိုအတိုင်းသားကြားနေရတယ်လမ်းမပေါ်သွားနေတဲ့လူတွေထဲမှာမျက်နှာဖုံးတက်ထားတဲ့သူကများလမ်းဘေးထမင်းဆိုင်တွေကကြက်သားကြော်တွေကလည်းအကြိမ်ကြိမ်ပြန်ကြော်ရလို့တဖြည်းဖြည်းသေးလာလျှော်ဈေးရတာဘာတစ်ခုမှမရှိတဲ့ခေတ်မှာအချစ်တွေကသာဈေးပေါ်နေတယ်လို့မြင်ရကိုယုံကြည်ရာရင်ဘတ်ကိုလက်နဲ့အုပ်ပြီးဖြည်းဖြည်းမှန်ရှောက်ပြန်ခဲ့ငမုံရောက်တယ်